နောက်တစ်ခါစစ်သားခန်းတွေပါလာခေါ်ရတော့ကျွမ်းနေပြီလို့ပဲသူတို့လည်းတင်ပေးရတယ်ဆိုပြီးတော့အခုလေကားတက်ဆိုလည်းမနက်တည်းကတက်လိုက်စတဲ့တက်လိုက်စတဲ့ခဏကုန်6နာရီရဲရနေပြီးတော့အခု10နာရီအထိကိုအစင်းကိုတောက်လျှောက်ရိုက်နေရပါတော့ဒီမှာတင်ယူစရာတော့သူတို့က rehearsal ကိုခဏခဏလုပ်ကြတယ် rehearsal ကိုအရန်ကိုလုပ်ကြတယ်ပြီးတော့အခဏကင်ပုံကင်ဒီအစအကုန်လုံးအဲ့တော့ဒီဘက်ဂျင်ဘက်ကဟာအကုန်ဖုံပေးတာအစမရဘူးသူကအကုန်လုံးအရန်တိကျတယ်တေချာအရန်ကျွမ်းကျင်သွားပြီโอเคလမ်းလျှောက်တဲ့ပုံစံအစမှန်သွားပြီဆိုတော့မှကိုစ်တကယ်သူ့ဘက်ကမင်းသားလည်းဆင်းလာတယ်ဆင်းလာပြီးတော့သူတို့အဲ့ဒီအချိန်ကျမှတကယ်စိုက်ရိုက်ကြတယ်နော်ဒီနေ့ဆင်းရတော့တစင်းပဲသူကတစ်ရက်ကို2ဆင်းလောက်ပဲရိုက်တာဆိုတော့ဒီနေ့ဆင်းရတစင်းအခုကတော့ဒီအင်ဒိုပေါ့နော်ရှင်းပြရင်ဒီသူ့ရဲ့ဘာမှမပြောကြဘူးဇလန်းလည်းမပြောဘာမှလည်းမပြောကိုလုံးချက်ရှိရောမှကိုဒီလိုလောဒီလိုလောပဲပြောတော့အခုဒီကားလည်းကောင်းပါမှာကက်စင်တော့အမတ်တရားအချိန်လုံးနေ့တိုင်းတော့အေးချွေးပြန်ပြီးပြင်မယ်အိမ်ပြန်ရောက်တခါတန်းအိပ်ပြောင်းရအောင်တရားအလုံးဝနေ့နေ့ချက်အိပ်ပြောင်းရတာအဲ့တော့ပြင်မယ်နဲ့ဟုတ်ကဲ့ကျွန်တော်လည်းဂုဏ်ယူပါတယ်ဒီလိုမျိုး international အကားမှာပါဝင်ခွင့်ရတာဂုဏ်ယူပါတယ်ဟုတ်အဲအားပေးကြပါလို့အားလုံးလည်းအားပေးရကြုံနဲ့အောင်လို့အားလုံးတကယ်ပြင်ပြင်မှန်မှန်ကြိုးစားလာကြပါတယ်ဟုတ်ပါတယ်